အားလုံးပဲမင်္ဂလာပါ Lean Computer Knowledge Sharing Group မှာကြိုဆိုပါတယ်အခုဒီကြာတပေးမဲ့ file ကဘာလဲဆိုရင် PowerPoint ပဲဖြစ်ဖြစ် Microsoft ပဲဖြစ်ဖြစ် Excel ပဲဖြစ်ဖြစ်သုံးမယ်ဆိုရင်အားလုံးဒီ software ကိုအရင်ထည့်ရမှာဖြစ်ပါတယ်အဲ့ဒါကြောင့် software ကိုဘယ်လို run လဲဆိုတာဒီမှာ Microsoft file ရှိပါတယ်အဲ့ Microsoft file ကိုအရင် run ရမှာ run တစ်ဆယ်ကိုသွားမယ်အလုံး 64-bit ဖြစ်တဲ့ 64-bit ကို RAM နဲ့တကယ်လို့ဒီမှာ setup file မှာတခါတယ် setup လုပ်ရင်လည်းရပါတယ်ဒါ 64-bit ကို RAM နဲ့ setup file ကို double click နဲ့လိုက်မယ်စာလေးတစ်ချက်ပေးမယ် Do you want to allow this application to make change your device? Yes ခွင့်ပြုလိုက်ပါမယ်ခွင့်ပြုလိုက်ပြီးရင်သူဒါအလုပ်လုပ်နေပါပြီလုပ်လို့နေပြီးရင်ဒီမှာဒါဒီဘာပြောလဲဆိုရင်စာချုပ်ချုပ်တာနဲ့တူတူပါပဲ access ဆိုမှcontinue တော့ရမှာပါ asset မလုပ်ရင်သူ့ရဲ့ software ကိုတုံးလို့မရပါဘူးဒါကြောင့် asset select ပေးလိုက်မယ် select ပေးပြီးတော့ continue ကိုတုံးလိုက်ပါမယ် install now ဆိုရင်အားလုံးပါတဲ့ဟာတွေအကုန် install လုပ်မယ်တကယ်လို့ကိုကတစ်ခုတည်းကိုတုံးနေတယ်ဆိုရင် custom mic ပေါ့ဒီမှာကိုမတုံးနေတာတွေဖြုတ်ထားခဲ့လို့ရပါတယ် Microsoft Office ရှိမယ် asset Microsoft asset ရှိမယ် InfoPack ရှိမယ် OneNote ရှိမယ် PowerPoint ရှိမယ် Publisher ရှိမယ် SharePoint ရှိမယ်အများကြီးပါပဲစသဖြင့် install တော့ပေါ့အဲ့ဒါလေးအားလုံးကိုကိုကဘယ်လိုသုံးမလဲပေါ့ဒါလေးအားလုံးသုံးမယ်ဆိုရင်စောစောကတွေ့ခဲ့တယ် install ဆိုတာအကုန်သုံးလိုက်လို့ရပါတယ်ဒီမှာ file location မှာဘယ်နေရာကိုဒီ file ကိုထားမလဲ C အောက်က program file နဲ့ Microsoft Office ဆိုတဲ့အောက်မှာဒါချိန်ရင်လို့ရှင်ရပါလေဒါကတော့မချိန်ပါဘူးဟုတ်ကဲ့ပါအဲ့ဒါဆိုတော့ user information မှာဒါ computer ရဲ့နာမည်ကြီးပါဆိုတော့ဒီမှာ install now ကိုသွားလိုက်မယ်ဆိုရင်အကုန်လုံးကိုအလုပ်လုပ်မှာပါဒါဆိုရင် Microsoft ကို setting ပြီးတော့လုပ်လို့နေပါပြီ ဆိုတော့တဝက်ကိုရောက်နေပါပြီ တဝက်ရောက်နေတော့ခဏတော့စောင့်အောင်ပါမယ် second and minute နဲ့ငယ်3-4 minute တော့စောင့်အောင်ပါ minute နဲ့ငယ်တော့စိတ်ရှည်စွာစောင့်ပေးပါ okay အခုဆိုရင်ပြီးတော့ပါပြီ ပြီးတော့တဲ့အတွက် continue to online လို့ဆရာမလိုပါဘူး close ဆိုပြီးတော့ပိတ်လိုက်လို့ရှင်ဒါဒီ Microsoft Office 2010ကို run ပြီးတာဖြစ်တဲ့အတွက်အဲ့ထဲမှာ PowerPoint ပါမယ် Excel ပါမယ်အများကြီးပါပါမယ်အဲ့တော့ Microsoft Office 2010 PowerPoint ကို desktop ပေါ်ဆွဲတင်ထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေနောက်ကြိုင်တော့ PowerPoint slider ကိုပဲသွားပါတော့မယ်အားလုံးအဆင်ပြေကြပါစေအားလုံးချမ်းမြေ့ပျော်ရွှင်ကြပါစေ